Yosa Bodhisa Dhamisa Dangisa Dharanagato Sadaroriya Desani Dhamma Pinyaya Padati Idam Kodharana Khima Idam Dharana Muddhama Dharana Magama Dhabba Dukha Bhamusari Yosa Nalumasoji Bhagavati Orisa Luna Ukai Puzo Theti Toloka Thota Tabinyuda Myaswa Bhayachi Inyano Mya Alagaw Dhamisa Milidam Pulidam Nibbam Priyati Sevado Dhyadamya Bhawan Alagaw Dangisa Megadam Liyaw Baladam Liyaw Minitiya Pulidam Chintungdam Mujakundam Dangaro Shigo Shimya Dogulagaw Dhrana Iti Kogwe Atra Jindudi Yanti Yauja Babigoi Sadari Leva Gunoriya Tisani Dukha Thamudaya Mega Nirodha Tisadi Udo Tisa Leva Myadiya Dukha Dhamma Pinyaya Kaundo Nyapinya Padati Shiminda Babi Idam Kodranani Idani Dharanani Do Shimin Goza Jinudi Mengalani Mengalani Kaumyata Milalu Pyababi Khema Khemani Begin Java Begoi Udama Udamani Mimya Java Begoi Idam Kodranani Idani Dharanani Do Shimin Goza Jinugo Agama Swatauta Bive Tamba Dukha Khati Do Siye Pumon Zere Bamuzandi Kozi Konga Lumyao Jaya Babi Gono I Lumyaswa Bhyachin Minja Lodia Dina Doladine Anyi Shikoji Dia Myanuji Dia Puzoji Yote Pujanga Taito Mude Paya Dia Danga Irana Myatoma Bondu Koyi Koyoji Dwapi Yote Myanu Leso Muyu Shiko Manayo Krojaya Gondo Kayaka Gudo Sirena Oziga Gudo Sirena Manoga Gudo Sirena Bondu Jao Mapibodi the Agudo Diadugo Mapiboya on Lola Bijin Chibida Agudo Diadugo not that do what we may know by Son Engine Abidida Gudo Diadugo Pibola on Duza Atu Engine Chibo Bida Gudo Diadu the Member Dichi Jenny on the Mabrandia Liva on the Kantaja Goli Toga the Zago Bancha Dimi Abeli Yosin and the Moria de Sago Beso Mega de Sago Wamya Ninja Goli Niroda de Sariva Menyan Ponya Neva Chandago Ibawa Ikanda Idadana Dima Bilinian Dodian Doche Yalwe Yalwe Memo Gulwe Nanjadi Kijabati Ahambandi Kidarani Nadaha Isadilan Kamanya Zami Nogan Gadawa Dilandita Ebandi Dudi Yambi Ahambandi Kidarani Nadaha Isadilan Kamanya Zami Nogan Gadawa Dilandita Ebandi Dadi Yambi Ahambandi Kidarani Nadaha Isadilan Kamanya Zami Nogan Gadawa Dilandita Ebandi Vido A Zindana Avadila Bido Mubavya Ya Mahawadami Dawadita Dada Bhagavato Arahato Dhamadam Bodhata
ဆင်းရဲပဲပြောက်ချမ်းသာရအောင်ဆုံးမပေတတ်ဘုရားမြတ်အားရှိခိုးကြောပါ၏ဘုရားဘုဒ္ဓံတရဏံကိသာမိဓမ္မံတရဏံကိသာမိသံဃံတရဏံကိသာမိဘုဒ္ဓံတရဏံကိသာမိဓမ္မံတရဏံကိသာမိသံဃံတရဏံကိသာမိဒုတိယံပိဗုဒ္ဓံတရဏံကိသာမိဒုတိယံပိဓမ္မံတရဏံကိသာမိဒုတိယံပိသံဃံတရဏံကိသာမိဒုတိယံပိဗုဒ္ဓံတရဏံကိသာမိဒုတိယံပိဓမ္မံတရဏံကိသာမိဒုတိယံပိသံဃံတရဏံကိသာမိတတိယံပိဗုဒ္ဓံတရဏံကိသာမိတတိယံပိဓမ္မံတရဏံကိသာမိတတိယံပိသံဃံတရဏံကိသာမိတတိယံပိဗုဒ္ဓံတရဏံကိသာမိတတိယံပိဓမ္မံတရဏံကိသာမိတတိယံပိဘုရားကိုယ်ွယ်တကိုးကျွယ်အပဲမကြချမ်းသာရဘုရားကိုလည်းစိတ်ဝယ်ဆွဲအမျက်စိကမြည်ကိုယ်ပညာကျွယ်အပဲမကြချမ်းသာရတရားကိုလည်းစိတ်ဝယ်ဆွဲအမျက်စိကမြည်သံဃာကိုယ်ွယ်စိစဉ်ကျွဲအပဲမကြချမ်းသာရသံဃာကိုလည်းစိတ်ဝယ်ဆွဲတရဏဂမနံပရိပုံဏံဘာနာတိပါဒဝေရမဏိသေခာပဒံသမာဓိယာမိသောအတ္တလေမတ္တပေအမြဲချောင်းပါမည်အဒိနာဒါနဝရမဏိသေခာပဒံသမာဓိယာမိသူဥစ္စာလေမခိုးပဲအမြဲချောင်းပါမည်ကာမိတုမိစ္ဆာစာရဝရမဏိသေခာပဒံသမာဓိယာမိကာမဂုဏ်လေမမပဲအမြဲချောင်းပါမည်သာဝရဝိရမဏိသေခာပဒံသမာဓိယာမိလေညာ၍လဲမပြောပဲအမြဲချောင်းပါမည်ဒုရာမေရယမြစ္ဆာပမတ္ထဌာနဝိရမဏိသေခာပဒံသမာဓိယာမိသေအရဲ့လဲမတ်တော့ပဲအမြဲချောင်းပါမည်ဣဓမ္မေပုညံအာသဝေခယံဝဟံဟောတုဣဒံပုညဘာကံသဗ္ဗတတ္တနံဘာဇိမယနေ့ယခုပြုလုပ်ရသောလူရန်ရသောဒါနကုသိုလ်ဆောင်ခြင်းရသောသီလကုသိုလ်ခန္ဓာ၅ပါးနာယုတ်တရားတို့သည်မမြဲခြင်းအနိစ္စဆင်းရဲခြင်းဒုက္ခကိုမပိုင်ခြင်းအနတ္တလက္ခဏာယင်သုံးပါးတို့ကိုဆင်ခြင်းသုံးသပ်ရသောဘာဝနာကုသိုလ်ကံသည်အာသဝတ္တယ၄ပါးတို့ဤချုပ်ငြိမ်းရမှန်ကုံဆုံးရမှန်ယနေ့ဗံကိုလေမြန်ထောက်ချောက်မျက်မှောက်ပြုရပါလိုဤအရှင်ဘုရားအပ္ပမတိနာမမိမလျောမပေါ်မဆလို့ဆိုသောအပ္ပမဒခောညတတိတံဝေကစိတ်တပြေဝါအပ္ပမတိနာဒါနကုသိုလ်ကောင်းမှုကိုပြုရမှာမမေ့ဆိုတာအပ္ပမဒတရား၅ပါးသီလ၈ပါးသီလ၉ပါးသီလစသည်များပြသီလများကိုစောင့်ချရမှာမမေ့ဆိုတဲ့အပ္ပမဒတရားခန္ဓာ၅ပါးယုံနဲ့ဓမ္မသင်္ခါရတရားတို့ရဲ့အနိစ္စသဘောဒုက္ခသဘောအနတ္တသဘောလက္ခဏာသုံးပါးတို့ကိုသုံးသပ်ဆင်ခြင်ပွားများအားထုတ်ရမှာကိုမမေ့မလျော့မပေါ့မဆလို့ဆိုသောအပ္ပမဒခောညာတတိတရားဖြင့်
တမ္ပါတိထတမ္ပါတိယာတပြည့်ပြည့်စုံအောင်အားထုတ်နိုင်ကြစေကုန်ရာတည်းဒီကနေ့နာတော်သက္ကရာ2564ခုဒုရဝဟာရကောဇာသက္ကရာ1382ခု14ရက်6လ2020ခုနိုင်ငံရရနဲ့ပြည်တွင်ပြည်ပတရားဓမ္မများရဲ့ကုသိုလ်စိတ်ကလေးတွေတို့ပါစေဖို့ကမ္ဘာလောကကြီးကဆိုင်တဲ့ယောဂါကြီးဖြစ်နေပြီညာတော်လဲဒုက္ခကပ္ပိအန္တရမလွတ်မြောက်စေတတ်တဲ့တရားတွေတနည်းအားဖြင့်အိုခြင်းနာခြင်းသိခြင်းတရားတို့ရဲ့ကင်းခြင်းရာဖြစ်တဲ့နိဗ္ဗာန်ချမ်းသာကိုကြီးစုပြုစီတတ်တဲ့တရားဒီထဲမှာအကျဉ်းချုပ်ပြောရင်တော့အပေတကပိတ်လို့သောစန္ဒအပေတကပိတ်စီတတ်တဲ့ကုသိုလ်ကောင်းမှုလေးတွေကိုတရားနာယူခြင်းလက်တွေ့တရားတော်မြတ်ကိုကျင့်ကြံပွားများအားထုတ်ခြင်းဖြင့်စိတ်ကိုပြောင်းလဲဖို့ပါပဲဒါကြောင့်မို့လို့စိတ်ကိုဆုံးမချမ်းသာရာဆိုတဲ့စကားလုံးတစ်လုံးဘုရားရှင်ကစိတ်တံရက္ခတမေတ္တာဝီပညာရှိတဲ့ပုဂ္ဂိုလ်ဟာစိတ်ကိုဆုံးမရမယ်ဆိုတဲ့အတိုင်းဒီနေ့စိတ်ဓာတ် ဥပဒနာပိုင်းဆရာကိုအရှိပြုပြီးတော့ဟောကြားနာကြားကြည်ညိုကြရမှာမို့လို့ဤတရားတော်မြတ်ကိုဟောမိပေးတော်မူခဲ့ပါသောဘုရားရှင်ကိုအာယုံပြုပြီးဗုဒ္ဓနုတ္တိပွားများကြမယ်လည်းဟုတ်ရှိပြီးတော့မိမိတို့ရှင်းမောင်းတဲ့တရင်သုံးတော်မူရတဲ့ဘုရားရှင်ကိုအာယုံလေးပြုပြီးတော့ဗုဒ္ဓနုတ္တိပွားများကြမယ်လည်းဟုတ်ရှိပြီးဘုရားအာယုံယူထားကြသံဗုဒ္ဓဇံတိမာလောကိတတ္တမသုံးဒတိတလောသံဗုဒ္ဓဇံတိမာလောကိတတ္တမသုံးဒတိတလောဓမ္မုဒေတိဓမ္မောပိယောသံဃောလုကနာသေဝိတောတတ္တမသုံးဒတိတတ္တမသုံးဒတိတလော84,000မြောင်မြောင်စာပွားသူတော်ကောင်းတရားတည်ဟုသောရောင်ကြီးဖြင့်ဤကြည်ချမ်းမြေ့စွာထသောသံဃောလုကနာသေဝိတောသံဃာတော်ပေါင်းတိဟုသောจิตတရာဇောဝံယုံချမ်းရန်အပ်သည်လိမူဝါပေထသောသံဗုဒ္ဓဇာတိမှာဘုရားတည်သောတိတကုစัจ စကဝနရယံတန်လဲချွေယုံစံငွေကြည်သည်ဓမ္မောပိယောမောင်တကာတို့၏အလျှော်အလင်းတကာတို့၏အမောင်ဆိုယုံမှန်မဲ့အဝိဇ္ဇာတိဟုသောအမောင်ကဲကြီးကိုပဏုတတံပဏုတတုတရားဒေသနာဉာဏ်ဝါဖြင့်ကောင်းစွာထွန်းတော်အလင်းရအောင်ပဲ့ထုတ်တော်မူခဲ့ပါလိမ့်မည်တံဘဂဝန္တအမောင်ပဲ့ခွင့်အလင်းကိုဆောင်တော်မူခဲ့ပါသောမြတ်စွာဘုရားအားမြေယာမကံအမောင်ပဲ့ခွင့်အလင်းကိုဆောင်လိုကြကုန်သောသာတော်သမီးတော်ဘုရားတော်တို့သည်နမောဗုဒ္ဓဂုံတော်အောင်မြင်မြော်၍ယောတိမြတ်တို့မညွတ်ကြွ၍ရှိခိုးခြင်းသည်အတုဘဝတုစင်တဲ့မသွေဖြစ်ပါစေတည်းမြတ်စွာဘုရားဖေဟာဧတိနာသစ္စာဝိဇ္ဇနာဤသုံးလုံးသံဖော်ထုတ်ပြန်၍ဟုတ်မှန်သောဝစီသစ္စာစကားကိုရုပ်ပတရစေပူဇော်ရသောကုသိုလ်စေနာတရာဆွမ်းအားတို့ကြောင့်အဘိမိလူရရဲ့နဲ့ပြမှမကျွင်းခပ်ပေးသောလုံးစုံလင်ဖြစ်ကုန်သောအာနိနောယနေ့ယခုတရားတော်မြတ်တို့ကိုကြည်သူတော်ပွားများကြောင်းသောတရားဓမ္မများနဲ့မြို့သူမြို့သားများနဲ့သူနေသားများတိုင်းသူတဲ့သားနိုင်ငံသူနိုင်ငံသားကမ္ဘာသူကမ္ဘာသားတို့သည်ဤလောကဇာယောဂကသိမှလည်းကင်းကျင်ကြပါစေနေဒုက္ခဇာကိုဆင်းရဲစိတ်ဆင်းရဲပေါင်းမှလည်းကင်းဝေးနိုင်ကြပါစေနိဗ္ဗာန်ရာဇ96ပြားဘေးယောဂတို့မှလည်းကင်းဝေးနိုင်ကြပါကုန်စေဤလောကဇာမညှိုးမမင်းတကုတ်ခြင်းလို့မို့ဆိုရင်ချင်းကြောင်းကြပေါင်းမှလည်းကင်းဝေးနိုင်ကြပါစေသဗ္ဗဒုက္ခနာလုံးစုံသောလောကီလောကုတ္တရာကောင်းကျိုးချမ်းသာမှန်သမျှတို့သည်
ဝရတုယေကုပုလတမြတ်တဲ့ချင်းသောအာနုဘောတော်တို့ကြောင့်စိတ်ချွင်လန်း၍ချမ်းချမ်းမာမာချမ်းချမ်းသာသာရှိနိုင်ကြပါစေကုန်သတည်းအရိယာပုံမြတ်တာစွာထိုင်ပြီးတော့တရားနာခြင်းကုသိုလ်တရားနှလုံးသွင်းခြင်းကုသိုလ်ဖြင့်တဏိတာရဲ့အချင်းကိုကုသိုလ်နဲ့စမယ်ကုသိုလ်နဲ့ဆုံးမယ်အာယုံလေးလိုအလင်းရောက်လာပြီဆိုရင်ကုသိုလ်စိတ်ကလေးတွေမွေးဉာဏ်ဤမိုးချုပ်သည့်ကာလတဲ့ကုသိုလ်စိတ်ကလေးကိုမွေးမြူပြီးတော့ဘဝအလားဆင်ရတယ်နှလုံးသားကိုအလားဆင်ရတယ်နှလုံးသားကိုဘာနဲ့အလားဆင်တယ်လဲကုသိုလ်နဲ့အလားဆင်တယ်စိတ်ကိုအလားဆင်တယ်ဒီအပုတ်ကောင်ကြီးကိုအလားဆင်တာမဟုတ်ဘူးဒီအပုတ်ကောင်ကြီးကိုအလားဆင်ယုံကတော့ဘာမှထူးခြားချက်ဖြစ်ပေါ်လာလိမ့်မည်မဟုတ်ခန္ဓာကိုယ်အပုတ်ကောင်ကြီးကိုပြင်းလေးဆိုးလာလေးပြင်းလာလေးဆိုးလာလေးကြီးလာလေးဆိုးလာလေးဘယ်လိုပဲပြုပြင်ကြာလာလေးဆိုးလာလေးကြာလာလေးဆိုးလာလေးပဲဒီပုတ်ကောင်ကြီးကတော့တရားရှင်ကစိတ်ကိုပြုပြင်စိတ်ကိုလှဆင်တဲ့ဒါကြောင့်ရှိရှိသူတော်ကောင်းကြီးကရုပ်ကိုမပြင်းနံကိုပြင်းရုပ်တွင်လဲလာနံလဲလာရုပ်ကိုမပြင်းနံကိုပြင်းရုပ်တွင်လဲလာနံလဲလာနံကိုမပြင်းရုပ်ကိုပြင်းရုပ်တွင်မလာနံမလာဒီရူပခန္ဓာဖြစ်တဲ့ရုပ်ခန္ဓာကြီးကိုမနဲ့မောလိလာကြတဲ့ညနေမိုးချုပ်သည့်ကာလတိုင်အောင်တနေ့ကုန်ဘယ်လိုပဲပြုပြင်ညာတော်လည်းပဲတဲ့လာတဲ့မကလောက်အောင်တင်တယ်အောင်ဘယ်လိုပြုပြင်မလှပပါဘူးတဲ့အဲလိုရုပ်ခန္ဓာကိုယ်ကြီးကိုကပြုပြင်နေတဲ့ပုဂ္ဂိုလ်ဟာရုပ်လည်းမလှဘူးနာမ်လည်းမလှဘူးတဲ့တန်တရာမှာရုပ်ကောင်ကြီးကိုတာမန်လာပြတာတာမန်လေးသာပြင်ပြီးတော့စိတ်ဆိုတဲ့နာမ်ပိုင်းဆိုင်ရာလေးတည်ဒါနကုသိုလ်ကောင်းမှုဖြင့်စိတ်ကလေးကိုတွေ့ကြည့်ထားမယ်သီလကုသိုလ်ကောင်းမှုတရားတို့ပဲစိတ်ကိုတွေ့ကြည့်ထားမယ်ဝိပဿနာဘာဝနာကမ္မထာအယုံတို့ပဲစိတ်ကိုတွေ့ကြည့်ထားမယ်ဆိုရင်တို့စိတ်ဟာဒါနတည်းသောအာရိသီလတည်းသောအာရိဘာဝနာတည်းသောအာတို့ဖြင့်ဖြည့်ထားသောစိတ်သည်အာကြီးလာအာကောင်းလာတယ်စိတ်မှာအာကောင်းလာစိတ်နှလုံးသားမှာအာရိပြည့်ဖြိုးပြီးကုသိုလ်အင်အားတွေပြည့်ဖြိုးလာဖြည့်ပါမြန်လာလေကုသိုလ်အင်အားတွေပြည့်လာလေပဲကုသိုလ်ကောင်းမှုဆိုတာကဖြည့်လေပြည့်လာလေဖြည့်လာလေပြည့်လာလေပဲဖြည့်လို့မပြည့်တာကအကုသိုလ်ပဲရှိအကုသိုလ်တွေကလောဘဒေါသမောဟတွေကဖြည့်လေမပြည့်လေဖြည့်လေမပြည့်လေပဲသူဖြည့်လေလက်လေပဲသူကကုသိုလ်တရားတွေကြတော့ဖြည့်လေပြည့်လေဖြည့်လာလေပြည့်လာလေပဲနောက်ဆုံးကုသိုလ်တွေပြည့်ဖြိုးသွားတဲ့နေ့ဒီယဟန္တာဖြစ်သွားတဲ့နေ့အာသဘောကုန်ကနဲ့ယဟန္တာဖြစ်သွားပြီဒါကုသိုလ်အကုန်ပြည့်စုံသွားပြီယဟန္တာပုဂ္ဂိုလ်တွေဘုရားယဟန္တာတို့သဏ္ဍာန်မှာကုသိုလ်ကောင်းမှုပြည့်စုံသွားပြီလက်လက်ချင်းမရှိတော့အဲ့ဒီကုသိုလ်ရဲ့စွမ်းအားသည်ကုသိုလ်တတ္တိသည်အရဟတမဉ္ဇဉ်ဘုံဉဏ်နဲ့တွေ့ထီပြီးဒီကုသိုလ်ကောင်းမှုနောက်ဆုံးမှတသက်လုံးတသံတရားလုံးမှာဖြည့်ကျင့်လာခဲ့တဲ့ဖြည့်လာခဲ့ဒါနသီလဘာဝနာကုသိုလ်ကောင်းမှုနှလုံးသားထဲမှာပြေဝတည်ငြိမ်အေးချမ်းပြီးတော့ဒုက္ခအဆုံးကိုရုံထွက်သွားတာပါပဲဘယ်ဒုက္ခမှမရှိတဲ့အိုရတဲ့ဒုက္ခနာရတဲ့ဒုက္ခသိရတဲ့ဒုက္ခမရှိတော့အိုစီနာစီသိစီတတ်တဲ့ကံတရားတွေမရှိတော့ဒီကုသိုလ်တွေပြည့်ဖြိုးသွားလို့ကုသိုလ်ကောင်းမှုတွေဖြည့်သွားလို့မိမိတဏ္ဍာနဲ့မှာကုသိုလ်ကောင်းမှုတွေပြည့်ဖြိုးသွားတဲ့ပုဂ္ဂိုလ်တဖြည်းဖြည်းပြည့်ဖြည့်ပါများလေပြည့်လာဖြည့်လာလေပြည့်လာလေပြည့်လာလေစိတ်ထဲမှာကြည်နူးလာကုသိုလ်ကောင်းမှုတရားတွေပြည့်ဖြိုးလာတဲ့ပုဂ္ဂိုလ်ဟာကြည်ပြီးစိတ်ကြီးကြည်လင်လာ
စိတ်တွေကြည်လင်လာတယ်ရုပ်ပိုင်းဆိုင်ရာကြည့်လိုက်လို့ရှိရင်တန့်ရှင်းတော့ကြည့်ရကုသိုလ်များများရှိနေတဲ့ပုဂ္ဂိုလ်ယဟန်တော်တွေဖြစ်ဖြစ်လူတွေကိုဖြစ်ဖြစ်ကုသိုလ်တရားတွေဖြစ်လာတဲ့ပုဂ္ဂိုလ်ကြည့်လိုက်လို့ရှိရင်ကြည်နေတာပဲကြည်ချွေးပြီးသူ့ကြည့်ရတာယဟန်တန်ဃာတော်များဆိုရင်တော့လှမ်းဖူးလိုက်တယ်ဆိုစိတ်ထဲမှာကြည်နူးစရာစိတ်ထဲမှာအင်းငြိမ်သွားချအဲ့ဒါလိုပုဂ္ဂိုလ်တွေဖူးလိုက်ရတယ်လူချင်းချင်းတောင်မှကြည့်လိုက်လို့ရှိရင်အလို့ကြည်ပြီးသူ့ကြည့်ရတယ်ကြက်သေးကိုရှိလိုက်တာကုသိုလ်တရားတွေဖြစ်လာတဲ့ပုဂ္ဂိုလ်တွေလူတရားလူချင်းချင်းပုထုဇဉ်တွေတောင်မှကြက်သေးရှိနေတာဘာလို့လဲသူ့ရဲ့နှလုံးသားကသိကြည်လင်နေတာဘူးနှလုံးသားကြည်လင်ပြီးကုသိုလ်တရားတွေပြုလို့ဖို့စိတ်တွေကုသိုလ်တရားအမဲတော့ဖွင့်ထားတယ်အကုသိုလ်တရားတွေပိတ်ထားတယ်သူကအကုသိုလ်ဖြစ်မဲ့လုပ်တွေကိုအကုသိုလ်ဖြစ်မဲ့စိတ်ရိုင်းကိုလုံးဝတရားပိတ်ထားတယ်ကုသိုလ်ဖြစ်စေရတွေကိုတရားဖွင့်ထားတယ်ကုသိုလ်တရားကြီးဖွင့်ထားတယ်တရားပေါက်ကနှစ်ပေါက်ရှိတာကိုတရားပေါက်နှစ်ပေါက်ရှိတယ်ကုသိုလ်ဝင်နဲ့အပေါက်နဲ့အကုသိုလ်ဝင်နဲ့တရားပေါက်နှစ်ပေါက်ရှိအဲ့တော့ဒီတရားပေါက်နဲ့စိတ်မှာအကုသိုလ်ဝင်မဲ့တရားပေါက်ကိုဖွင့်ထားလို့ရှိရင်တော့အကုသိုလ်တရဟောဝင်တော့မျက်စိပေါက်ကဝင်မဲ့နာပေါက်ကဝင်မဲ့နှာခေါင်းပေါက်ကခြားပေါက်ကကိုယ်ပေါက်ကစိတ်ပေါက်ကတရဟောဝင်တော့အဲ့တော့အကုသိုလ်တွေဝင်ပြီးအကုသိုလ်တွေတရဟောဝင်ပြီးဆိုရင်တော့အဲ့ဒီပုဂ္ဂိုလ်ဟာရုပ်ကိုကြည့်လိုက်ရုပ်ပိုင်းဆင်ရမကြည်လင်ဘူးစိတ်ကမကြည်လင်လာဘူးစိတ်ကကြည်လင်သက်ရှင်းမှုမရှိတဲ့ပုဂ္ဂိုလ်ကရုပ်ကလည်းမကြည်ရုပ်မကြည်ဘူးဆိုရင်စိတ်ပိုင်းဆင်ရကအထူးပြောကြလို့တော့အားကြောင့်မလို့ဘုရားရှင်ကစိတ်ကိုပြုပြင်စိတ်ကလေးကိုစောင့်စည်းဒီစိတ်ကြောင့်ဒုက္ခရောက်သွားတာလည်းဒီစိတ်ကြောင့်31ဘုံကျင်လည်ရတာကလည်းဒီစိတ်ကြောင့်အပယ်လေးဘုံရောက်ရတာလည်းဒီစိတ်ကြောင့်မဉ္ဇဉ်ဘုံဉဏ်ရသွားတာလည်းဒီစိတ်ကြောင့်ပါပဲတဲ့သူစိတ်ကကလျာဏဝါနဲ့ပပကံဝါနှစ်ခုကလျာဏဝါကောင်းသောကုသိုလ်ကံစိတ်တည်တော်၎င်းအဲ့ဒါလိုပြပပကဝါမကောင်းမအကုသိုလ်စိတ်တည်တော်၎င်းတန်တော်တန်ဝိဇ္ဇမာနောထင်ရှားရှိပါ၏ကာလယနဝပပကဝတန်တော်လောကသမိတန်တော်တန်ဝိဇ္ဇမာနောလောကသမိဤလောကနှလောကဗျမလောကဆိုဤလောကတွင်၌ကာလယနဝကောင်းသောကံသည်သော၎င်းပပကဝမကောင်းသောကံသည်သော၎င်းလောကသမိလောကနှင့်တန်တော်တန်ဝိဇ္ဇမာနောထင်ရှားရှိကြပါ၏လောကမှာကုသိုလ်နဲ့အကုသိုလ်နှစ်ခုရှိပါတယ်တဲ့ဝင်ပေါက်ထွက်ပေါက်အကုသိုလ်တရားတို့ရဲ့ဝင်ပေါက်ထွက်ပေါက်ရှိကုသိုလ်တရားနဲ့ဝင်ပေါက်ထွက်ပေါက်ရှိစိတ်မှာဒီစိတ်ဟာနှလုံးသွင်းလေးနည်းနည်းလေးမှားလိုက်ပြီလို့ဆိုရင်နွန်းလာရင်မောလာလေးရှုမြန်လာတယ်နှလုံးသွင်းမှားတဲ့ပုဂ္ဂိုလ်အာယောနိသောမနတိကာရတိတဲ့နှလုံးသွင်းမှားရွေးလိုက်ပြီဆိုစိတ်ကရင်မောလာလေးရှုကြလာရှုချိုက်မှုမြန်လာတဲ့အဲ့ဒီချိန်မှာနှလုံးသွင်းသည်မကြည်လင်တော့မတောက်ပါတော့ရွှေဝါရောင်ကဲ့သို့တရားတရားနဲ့ရှိတဲ့ပုဂ္ဂိုလ်တရားတရားရှိတဲ့ပုဂ္ဂိုလ်ရွှေဝါရောင်လို့ဖြစ်တခါနဲ့ဖြူဖွေးပြီးဖြစ်တယ်နှလုံးသွင်းရအဲ့ဒီနှလုံးသွင်းရဖြူစင်တန့်ရှင်းပြီးကြည်လင်နေတဲ့အခါမှာကုသိုလ်သတရားတတ်တယ်ပညာတတ်တို့ဖြင့်ဝိပဿနာဉာဏ်တို့ဖြင့်နှလုံးသားကိုတွေ့တတ်တဲ့ပုဂ္ဂိုလ်ရဲ့နှလုံးသွင်းတည်ကြတော့ကြည်ပြီးတော့အလွန်တောက်ပနေကြည်လင်တန့်ရှင်းနေခါတဲ့ချွေရောင်အဆင်းကဲ့သို့တောက်ပါရာဂစိတ်တွေဖြစ်လာပြီးหนีမြင်းလာအနီရောင်ထွက်လာရာဂစိတ်ဒေါသစိတ်တွေဟာတခါတည်းကြတော့ကြည့်နှလုံးသွင်းရခေတ္တကျမ်းသမီးအသာစီးကဲ့သို့ဖြစ်လာမဲညင်ညင်ဖြစ်လာမောဟလေးဆုံးအားလေးများလာပြီးတော့အသာစီးကဲ့သို့ဆန်းစီးကဲ့သို့ဖြစ်လာနောက်ကျသွားချအဲ့ဒါကဓာတုပိဒ
ပစ္စည်းနဲ့တိုက်ထွာလို့ကြည့်လို့မရဘူးနှလုံးသွေးကြည်လင်မှုသည်မိမိစိတ်ကလေးတွေပြောင်းလဲနေသလိုနှလုံးသွေးကလည်းပြောင်းလဲနေတယ်အကုသိုလ်စိတ်လေးတွေဝင်လာပြီဆိုရင်ကြည့်ကိုယ်ကိုယ်တတိထားကြည့်ဒေါသတွေဖြစ်လာပြီလွန်ကဲတဲ့လောဘဒေါသမောဟတစ်ခုဝင်လာပြီဆိုလေရှုကြနေရတာထိုင်ရတာလည်းအစင်မပြေတော့ရိုးရိုးလေးထိုင်လို့မရတော့ဟိုဘက်ရွှေ့လိုက်ဒီဘက်ရွှေ့လိုက်ဖြစ်လာမျက်နှာလေးနီမြန်းရဲလာတဲ့ဒေါသကြောင့်လေရှုမြန်းလာတယ်လေရှုကြလာသာအာဃာတဖြစ်တဲ့ပုဂ္ဂိုလ်တတိထားကြည့်ကိုယ်ပဝန်းကျင်မှာဒေါသကြီးတဲ့ပုဂ္ဂိုလ်တွေဖြစ်လာပြီဆိုသူ့မျက်နှာကြည့်မုံမှောင်မဲလို့နောက်ရှိပုံကြီးလို့ဖြစ်လာကြည့်လို့မကောင်းရှုလို့မကောင်းဖြစ်နေအဲ့ဒါဒေါသသူနှလုံးသွေးဟာတိတ်ပြီးတော့ပူလောင်နေပြီသူနှလုံးသွေးပူလောင်နေပြီအဲ့ဒီနှလုံးသွေးပူလောင်တော့နှလုံးသွေးပူလောင်တဲ့ကလေရှုမြန်းနေတယ်လေရှုမြန်းနှလုံးကဥနောက်ကိုပို့တော့ဥနောက်ကကောင်းတဲ့အာယုန်တွေမတွေးမတော်တော့ဒါအဲ့တဲ့စိတ်ပဲဒီကိစ္စစိတ်ကအဲ့တဲ့ပဲဒါအကုသိုလ်စိတ်ပဲတဲ့ဒီအကုသိုလ်စိတ်ဟာကောင်းကျိုးမပေးဘူးငါအခုလောလောဆယ်မှာဒီအကုသိုလ်စိတ်ကိုငါလက်ခံလို့ငါနှလုံးသွေးပူလောင်ပြီးတော့သေလုံသွားလို့ငါဒီစိတ်ကြောင့်ဒီအကုသိုလ်ကံတတ္တိကြောင့်ငရဲပြီဆင်းမဲအဲ့ဒါလို့နှလုံးမသွင်းတတ်ဘူးကုသိုလ်ဘက်ကိုအာယုံကြောင်းလဲပြီးတော့နှလုံးမသွင်းလိုက်တဲ့တွေ့တာကြောင့်စိတ်ထဲမှာမွန်းကြက်ပြီးတော့ပူလောင်နေတယ်မကောင်းတာတွေးနေတယ်မကောင်းတာကြံနေတယ်မကောင်းတဲ့အာယုံစီကိုစိတ်ကညှွတ်နေတယ်ဘာလဲစိတ်ထဲမှာကဓမ္မဆိုတဲ့စွမ်းအားကနေရာမယူတော့အဓမ္မကနေရာယူလိုက်ဓမ္မအာယုန်တွေကနေရာလေးမယူလိုက်တော့ဘူးအဓမ္မအာယုန်ကနေရာယူလိုက်တဲ့အခါမှာထိုပုဂ္ဂိုလ်သည်ယဟန်ဖြစ်ဖြစ်လူဖြစ်ဖြစ်ပင်မန်းတော်နေတယ်ဒါကြောင့်မလို့ဘုရားကအတ္တနာစိတ်တံအတ္တနာမိမိစိတ်တံစိတ်ကိုရကယထာဆုံးမရာဤစောင့်စည်းရာဤကိုယ်စိတ်ကိုဆုံးမစိတ်ကိုဆုံးမချမ်းသာရာဩငါအကုသိုလ်စိတ်ဖြစ်နေပါဘောလားကိုယ်စိတ်ကိုစိတ်ရရှစ်စိတ်ကိုနောက်စိတ်နဲ့ပြန်ဆက်စည်းနေရအဲကြောင့်တရားအထုတ်တဲ့ပုဂ္ဂိုလ်စိတ်ကိုနိုင်တယ်တရားရှိတဲ့ပုဂ္ဂိုလ်ဟာစိတ်ကိုရှင်းချင်းနိုင်တယ်မကောင်းတဲ့အာယုန်နဲ့ပေါင်းနေပြီရှင်းချင်းသိလိုက်ငါပေမန်းလာပြီငါလေရှူကြက်လာပြီဖြတ်ခနဲ့ဆိုနှလုံးထောက်လိုက်တဲ့ကနှလုံးသေးပူလောင်နေတာသိတဲ့ကတဖြည်းဖြည်းအကုသိုလ်ကြီးစံကြောက်เสียကောင်းလိုက်တဲ့စိတ်ရိုင်းမှလားဒီစိတ်ရိုင်းဟာသူတော်ကောင်းမှလည်းမသိရုံမသိကိုယ်တဲ့အသက်ကြီးမှလည်းမသိသက်ငယ်မှလည်းမသိရွယ်လူပုဂ္ဂိုလ်မှလည်းမသိမဟုတ်တာလေးပြောမယ်မဟုတ်တာလေးလွတ်တော့မယ်မဟုတ်တာလေးကြမ်းတမ်းဖြစ်လာကိုကြမ်းနေမယ်စိတ်ကြမ်းနေမယ်စိတ်ကြမ်းတော့ကိုကြမ်းတာပေါ့စိတ်ကြမ်းပြီစိတ်ကြမ်းနှမ်းပြီဆိုရင်ကိုလည်းကြမ်းစိတ်ကတိမ်မွေးနေတဲ့ပုဂ္ဂိုလ်ကိုလည်းတိမ်မွေးဟောတာလေးတိမ်မွေးနေတယ်ပြောတာဆိုတာတိမ်တိမ်မွေးမွေးနေတာထင်တယ်တိမ်တိမ်မွေးမွေးရင်ကြည်အလိုလိုကြည့်ရလေးစားကြသိကောင်းတယ်ယဟန်ဖြစ်ဖြစ်လူဖြစ်ဖြစ်မြည်သည့်ပုဂ္ဂိုလ်မစိတ်ထဲမှာကုသိုလ်အာယုန်တို့ဖြင့်တွေးထိထားသောပုဂ္ဂိုလ်ရဲ့စိတ်ကအလိုလိုယဉ်ကျေးနေတိမ်မွေ့နေကုသိုလ်တွေပြောက်ွယ်ပြီးအကုသိုလ်တွေရောက်နေပြီဆိုကျဉ်းနှမ်းတယ်လက်အနေထားလဲကျဉ်းနှမ်းလာတယ်ကိုယ်ခြေထောက်တွေကတောင့်တင်းနေတယ်ခန္ဓာတစ်ခုလုံးတောင့်တင်းနေတယ်အကုသိုလ်ဝင်လာပြီဆိုကိုယ်သတိထားကြည့်ဒေါသတွေလောကတဲ့လောဘဒေါသမောဟတစ်ခုဝင်လာပြီဆိုရင်ကျဉ်းနှမ်းလာပဝန်းကျင်ကိုကြည့်တော့မျက်စိကြောင့်တော့ကြည့်အမှန်မကြည့်တော့အမှန်မတွေးတော့ဧည့်သည်စိတ်လေဧည့်သည်ကိုအင်ရှင်ဖြစ်နေပြီမိမိတဏ္ဍာမှာအကုသိုလ်စိတ်ဝင်နေပြီထိုစိတ်သည်ဘဝအိမ်မန်းစီထိုစိတ်ကြောင့်ဒုက္ခရောက်တယ်အဲ့ဒီစိတ်တိုင်းမှာပေါ်တိုင်းစိတ်လေးတွေစက္ကန့်တစ်စက္ကန့်လေးပေါ်ရင်အဲ့ဒီတစ်စက္ကန့်ထဲမှာအကုသိုလ်စိတ်ပေါင်းဂတိတသိမကဖြစ်သောဖြစ်တောင်တစ်ခါတည်းမှာအကုသိုလ်စိတ်ပေါင်းဂတိတသိမကဖြစ်ခဲ့ပြီအဲ့ဒီဒေါသရဲ့မျက်တောင်တစ်ခတ်လက်ဖြောက်ဂတိလေးမှာဂတိတသိမကဖြစ်ခဲ့တယ်အဲ့ဒီဂတိတသိတဲကစိတ်တခဏတကုတိဇောခွနဲ့ချိန်ဖြစ်တယ်ဇောခွနဲ့ချိန်မှာဇောတစ်ချိန်သည်ဘဝတစ်ခုတစ်ခုအကျိုးပေးမယ်ဆိုတော့ဇောခွနဲ့ချိန်ကိုတသိန်းနဲ့မြောက်ဘဝပေါင်းပထမဇောကိုခြံထားလိုက်ဇော6ချိန်ကိုတသိန်းနဲ့မြောက်လိုက်တယ်ဘဝပေါင်းကိုသိန်းတိုင်နဲ့ကြည့်သိန်းပေါင်းမြောက်များကငရဲပြမှာကြမယ်ဒီကံတတ္တိကြောင့်ဒေ
ဒေါသအပြစ်တွေဒေါသအပြစ်တွေကိုသိရတယ်ကိုယ်စိတ်ကိုချစ်ချင်းအာယုံပြောင်းနိုင်ရအာယုံမပြောင်းနိုင်ဘူးဆိုရင်ထိုပုဂ္ဂိုလ်ဟာကံတတ္တိအာကုသိုလ်တွေကံကြံပြီးဒီကံဒီကဘဝသံဃာမှာအကျိုးပေးတော့မှာပဲတင်းပြန်လိုက်ပြီလေပြူတိုင်းမှာစိတ်မှာပေါ်တိုင်းမှာအာကုသိုလ်ကံတတ္တိကြံလိုက်ပြီကြံလိုက်တဲ့အာကုသိုလ်ကံတတ္တိကမဲညစ်တော့ကံဖြစ်နေသူကမဲညစ်တဲ့ကံဖြစ်နေကြည်ရင်တန်ရှင်းတော့ကံမဟုတ်ဘူးအဲ့ဒီမဲညစ်တဲ့ကံဒီမဲညစ်တော့ကျိုးပေးတယ်ဟောဖြူစင်တန်ရှင်းတော့စေရနာကံကြတော့ဖြူစင်တန်ရှင်းတော့ကောင်းကျိုးပေးတယ်ကုသိုလ်ကောင်းမှုတို့ဖြင့်တွေ့ထိထားတဲ့စိတ်ကလေးတွေကြတော့ကြည်ပြီးတော့ဩအဲ့ဆိုပဲအဆုံးမလေးမှလိုက်တာကုသိုလ်စိတ်လေးတွေကုသိုလ်ဗျာပါဒစိတ်တွေဖြစ်လှုံ့ဆော်ပေးကုသိုလ်စိတ်ကိုအမြဲတမ်းလှုံ့ဆော်ပေးနေသူကလောဘတွေညီတဲ့စိတ်ဒေါသတွေညီတဲ့စိတ်မောတဲ့ညီတဲ့စိတ်တွေဖြစ်အလောဘဘယ်လိုကုသိုလ်ကောင်းဘယ်လိုဒုပိကံဆုံးခြင်းဒုတန်းခြင်းအလောဘစိတ်ကအဒေါသဘယ်လိုချမ်းသာကြပါသည်ကျမ်းမှာချမ်းသာကြပါသည်အဒေါသဆိုတာကဒေါသနဲ့အဒေါသကဆန့်ကျင်တယ်ဒေါသကြီးနေတဲ့ပုဂ္ဂိုလ်တဏ္ဍာမှာအဒေါသမဖြစ်ဘူးဒေါသအာဃာတကြီးနေတဲ့ပုဂ္ဂိုလ်တဏ္ဍာမှာအလောဘအဒေါသစိတ်မဖြစ်ဘူးမေတ္တာစိတ်မရှိဘူးမေတ္တာခေါင်းပါနေတဲ့ခန်းချောင်းမေတ္တာကုသိုလ်စိတ်တွေခန်းချောင်းနေတယ်ဒေါသများတဲ့ပုဂ္ဂိုလ်မောဟလွန်ခဲ့တဲ့ပုဂ္ဂိုလ်တဏ္ဍာမှာလည်းဝိပဿနာဉာဏ်လေးမဖြစ်ဘူးအလောဘအမောဟစိတ်မရှိဘူးယုံနာလေးမတွေ့တော့ဘူးအနိစ္စဒုက္ခအနတ္တမတွေ့တော့ဘူးဒါကြောင့်မို့ဆန့်ကျင်ပဲကုသိုလ်နဲ့အကုသိုလ်ဒီဆန့်ကျင်ပဲအဲ့ဒီဆန့်ကျင်ဘက်ကလေးဒီတတိထားပြီးတော့ကိုကိုစောင့်ကြည့်ရတယ်။ဒါမကောင်းဘူးသိရ။ဒါကောင်းတယ်သိတာ။ဒီအာယုံတို့ဒီနည်းနည်းလေးပေါင်းရင်နည်းနည်းလေးပင်ပန်းနေပါလား။ကိုသိလား။ဒီအာယုံနဲ့ပေါင်းနေရင်ငါပစ္စုပန်လည်းမကောင်းတန်ត្រာမှလည်းမကောင်းပါလား။မျက်စိဘောက်ကလည်းကောင်းလားမကောင်းလားကိုဝေဖန်တဲ့စိတ်တွေဖြစ်လာဒါယောနိသောမနတိကာရနှလုံးသွင်းမှန်နေတဲ့ပုဂ္ဂိုလ်တဏ္ဍာမှာအမှန်တရားကအမှန်တဲ့နှလုံးသွင်းတဲ့ပုဂ္ဂိုလ်ရဲ့စိတ်ဟာဒါမကောင်းတဲ့အာယုဒါကောင်းတဲ့အသိဒီမကောင်းသောအာယုဒီငါအတွက်လောလောဆယ်လည်းမကောင်းဘူးတန်ត្រာတစ်ချောင်းလုံးမှာပင်မရမယ်စိတ်ဒါတရားဆိုတဲ့စိတ်ကြည့်ပြင်စိတ်ကိုစောင့်ကြည့်တာတရားသီလေးဖြစ်ပြီဆိုစိတ်ထဲမှာအကုသိုလ်တွေဝင်ပြီဆိုစိတ်ထဲမှာလူပင်မလာအကုသိုလ်ဝင်တဲ့ပုဂ္ဂိုလ်ပင်မလာရင်မောလာမောကျက်လာစိတ်ကိုပြန်ထိအကုသိုလ်ဝင်နေပါလားရှေ့စိတ်ပေါ်တိုင်းနောက်စိတ်ပြန်သတိနဲ့ပြန်ထိအကုသိုလ်စိတ်ဝင်နေပါလားဘာလို့ငါဒေါသစိတ်ဖြစ်နေရလဲဒေါသဖြစ်စီတတ်တဲ့ပုဂ္ဂိုလ်ထံကိုငါစိတ်ကရောက်နေတာကိုဒေါသဖြစ်စီတတ်တဲ့ပုဂ္ဂိုလ်ထံကိုစိတ်ကညှို့နေတာကိုနှလုံးသွင်းမှားယွင်းနေလို့ပင်ကိုခန္ဓာကိုယ်ထဲမှာကလောဘလည်းမရှိဒေါသလည်းမရှိမောဟလည်းမရှိစိတ်မှာကလောဘဒေါသမောဟမရှိဘူးဧည့်သည်စိတ်ဧည့်သည်လေးစန့်ကျင်ပဲအာယုံလေးနှလုံးသွင်းမှားယွင်းပြီဆိုရင်လောဘလည်းလွန်ခဲ့လာမှာပဲဒေါသလည်းလွန်ခဲ့သွားမှာပဲမောဟလည်းလွန်ခဲ့သွားမှာပဲအဲ့ဒါဒီစိတ်မှာနှလုံးသွင်းမှားယွင်းနေလို့ဒါကြောင့်တရားသိရှိတဲ့ပုဂ္ဂိုလ်တွေကြက်ပြန်တော့သိလိုက်တယ်ဒါနှလုံးသွင်းမှားယွင်းနေပါမယ်ခန္ဓာကိုယ်ထဲမှာလောဘဖြစ်เสียရမရှိဘူးဒေါသလည်းမရှိမောဟလည်းမရှိဘူးငါစိတ်ကိုသူတစ်ပါးစီရောက်နေတာကိုသူတစ်ပါးကိုမကျင်တဲ့စိတ်တွေဖြစ်နေတယ်ငါကုသိုလ်နဲ့ပေါင်းသလားအကုသိုလ်နဲ့ပေါင်းသလားကိုယ်စိတ်ကိုဆက်လိုက်ရကိုယ်စိတ်ကိုပြင်လိုက်ရအကုသိုလ်နဲ့ပေါင်းလို့ငါပင်မနေတယ်ရှင်းအဲ့ဒီအချိန်မှာကိုရင်ဘက်ကလေးကဒါလေးလည်းနဲ့စမ်းကြည့်ပါရင်လေးနေရင်ထဲမှာနှလုံးကုန်များနေအကုသိုလ်ဝင်တဲ့နှလုံးကုန်များနေလက်ရှိများနေတယ်တခါတည်းမှန်ထဲမှာသွားကြည့်မျက်နှာကြည့်ရလေပုံစံပြက်ပြီးတော့အယုတ်ဆိုးနေ
ဒေါသကြီးနေတဲ့ပုဂ္ဂိုလ်ကဒေါသနဲ့ဟုန်တိုင်ပုံနဲ့ကျဲတဲ့ပုဂ္ဂိုလ်သတိထားကြည့်အဝေးကလမ်းကြည့်ဘုန်းကြီးတို့ဆိုခဏခဏလို့ဒါကိုပေါင်းဝန်းကျင်နေမှာဒေါသတွေကြီးနေတဲ့ပုဂ္ဂိုလ်တွေတွေ့ရတော့အနာတဲ့စိတ်ကနေသူ့ကိုယ်သူကြီးစမ်းဧည့်သည်နဲ့ပေါင်းနေတယ်ဧည့်သည်နဲ့ပေါင်းနေတယ်ဟုန်တိုင်ပုံနဲ့ကျဲနေတယ်ပုံစံပြက်နေတယ်ရုပ်ဆူလိုက်တယ်အဲ့ဒီစေတနာတွေသူ့တဏ္ဍမဖြစ်တဲ့အကုသိုလ်ကံတတ်တိကိုမြင်နေတယ်ဒါငရဲပြေသွားမဲ့ကံတွေသူပေါင်းနေပါလားငရဲပြေသွားမဲ့ကအကုသိုလ်ကံတွေသူပေါင်းနေပါပေါ့လားဒီကံတွေကစက္ကန့်နဲ့ကြာလိုက်ပြီသူဒုက္ခရောက်တော့မယ်အဲ့ဒါလို့ပြီးမြင်နေတယ်အပြစ်လို့တော့လို့နှလုံးသွင်းမှန်ကန်ခြင်းနဲ့မှားယွင်းခြင်းကိုမှားယွင်းနေပြီသူနှလုံးသွင်းမှအပယ်သွားတဲ့နှလုံးသွင်းမှနိဗ္ဗာန်ဆံအဲ့လိုပြောတယ်ဒါကြောင့်မလို့စိတ်ကိုပြုပြင်ရတရားသမားတွေဗုဒ္ဓဘာသာဆိုတာကစိတ်ကိုစောင့်စည်းတဲ့လို့မြတ်စွာဘုရားဆုံးမကိုလိုက်နာကျင့်သုံးတဲ့ပုဂ္ဂိုလ်တွေဟာစိတ်ကိုဆုံးမစိတ်ကိုအမြဲတမ်းပြုပြင်နေတယ်ခြေစိတ်ပေါ်တယ်ဘယ်နောက်စိတ်နဲ့ထိန်းရအော်ငါအကုသိုလ်ဝင်နေပါချင်းချင်းကြောင်းလိုက်ဘယ်လိုမှစိတ်ကိုထားလို့မရနဲ့ဘုရားကိုအာရုံပြုလိုက်ရဆင်းရဲခြင်းကင်းတော်မူသောလောဘဒေါသမောဟတွေငြိမ်းတော်မူသောမြတ်စွာဘုရားဒီပြီးတော့ကြောပါဒီပြီးတော့စိတ်ထဲမှာတော့ကျမ်းသာနေတယ်ဘုရားအကုသိုလ်တွေဝင်နေတယ်ဘုရားဒီအကုသိုလ်ညင်းရပါလိမ့်ဘုရားဘုရားအာရုံပြုလိုက်ရဘုရားကပြောတယ်သင်တို့ရဲ့တဏ္ဍာထဲမှာကျမ်းသာတဲ့လောဘဒေါသမောဟဝင်လို့ချင်းငါဘုရားကိုတတိယဘုရားဆုံးမတဲ့တရားကိုတတိယတို့တွေမို့သင်တို့ကြည်ညိုနေတဲ့တန်ခါကိုတတိယပါတဲ့ဘုရားကိုတော်တော်ကောင်းတရားကိုတော်တော်တန်ခါကိုတော်တော်ကောင်းတတိယလိုက်ပါတတိယလိုက်ပြီဆိုရင်ဟောတခါတည်းကိုကိုွယ်တဲ့တန်ခါတော်ရှင်မြတ်တွေကိုလှမ်းကြည့်ဩတို့ရဲ့တန်ခါတော်ရှင်မြတ်တို့တဏ္ဍာမှာလောဘဒေါသမောဟငြိမ်းနေတာကိုဝိတရာဂပုဂ္ဂိုလ်တွေငါရှင်းကပ်ခွင့်ရနေတဲ့ဝိတဒေါသဝိတမောဟပုဂ္ဂိုလ်တွေရာဂဒေါသမောဟတွေငြိမ်းတဲ့ပုဂ္ဂိုလ်တွေငါပေါင်းနေတယ်ငါတို့ကိုယ်ကိုယ်ရှင်းကပ်တော်မှာတန်ခါတော်ရှင်မြတ်တွေလောဘဒေါသမောဟတွေငြိမ်းနေပါလားရှင်ဘုရားတို့တပိတော်တဏ္ဍာမှာလောဘဒေါသမောဟတွေငြိမ်းရပါလိမ့်ဘုရားပြအာရုံပြုလိုက်ရတရားဆိုတာအဲ့ဒါလေစင်ကြင်ဉာဏ်လေးပြီးရင်စိတ်ကိုပြင်လိုက်ရစိတ်ကိုပြုပြင်ရမပြုပြင်ဘူးဆိုရင်ထိုစိတ်ဟာကြံတန်းပြီးနောက်ဆုံးမှာအကုသိုလ်ကာယကံတွေဖြစ်လာတယ်မပြောတင်တာပြောလာမယ်မဆိုးတင်တာဆိုလာမယ်ဝစီကံတွေဖြစ်လာကာယကံထိုက်မယ်ဝစီကံထိုက်သွားမနောကံထိုက်သွားတယ်အကုသိုလ်ကံထိုက်ပြီဆိုတော့အကုသိုလ်ကံကမေတ္တာပူတာဖြစ်သွားမယ်ဘယ်လိုတရားတွေအားထုတ်ဘယ်တော့မှမညာဘုံညာမရဖြစ်သွားတဲ့ဒီစိတ်ကအကုသိုလ်ကံဖြစ်သွားတဲ့စိတ်မြောက်သွားပြီတရားမလို့မပြတ်မသိတဲ့ပုဂ္ဂိုလ်မပြတ်မရအများမပြတ်မတဲ့ပုဂ္ဂိုလ်တွေမပြတ်မရပြတ်မမီစိတ်ထဲမှာချစ်ချင်းပဲအကျွေးတွေတင်သွားတယ်အမြတ်စွာဘုရားကတဒေါသစိတ်တံတဇောတစိတ်တဒေါသတဒေါသစိတ်တံပဇာနာတိဒေါသစိတ်ပေါ်တိုင်းမှာသိပါအောင်ငါဒေါသအကုသိုလ်ဝင်နေတာအကုသိုလ်ဝင်နေတာတာရကစိတ်တံပဇာနာတိဝိကိတစိတ်တံဝိကိတပဇာနာတိတန်ခိတစိတ်တန်ခိတစိတ်ပဇာနာတိတန်ခိလိတစိတ်တံဆိုတန်ခိလိတဆိုတာကပူလောင်စေတတ်တဲ့စိတ်ထဲမှာပူလောင်နေတယ်စိတ်ထဲမှာပူလောင်ပြီးတော့နေပြီဆိုကိုယ့်ကိုယ်တတိချကြည့်အဲ့ဒီရှင်ရင်ကိုစမ်းကြည့်နှလုံးသွင်းပူလောင်နေတယ်ကိုယ့်တို့ရဲ့စမ်းခြင်းပဲပေါင်းနေတာကိုဒါကြောင့်မလို့စမ်းခြင်းပဲအာယုန်နဲ့ပေါ်တွေ့ထီတိုင်းဒီရင်မောရတယ်ထိုအကုသို့ကံသည်တန်တရာတစ်ချောင်းလုံးမှာမကောင်းတဲ့အကျိုးပေးစေတတ်တယ်ဘယ်ပေါ်မှာသွားပြီးတော့မှားယွင်းနေသလဲလို့မိခန္ဓာ၅ပါးပေါ့မိမိခန္ဓာ၅ပါးကိုယ်နဲ့နေစပ်နေတဲ့ခန္ဓာဘွားတွေခန္ဓာ၅ပါးအဲ့ဒီခန္ဓာ၅ပါးပေါ်မှာမှားနေတာအဲ့ဒီကကိုယ်စိတ်ရဒီကိုယ်လုံးမှာရှိနေတာကဟောပြန်တဲ့ရုပ်တရားအခုခံစားနေတဲ့နံတရားမှတ်သားနေတဲ့နံတရားစိတ်ဆော်နေတဲ့ဒီပစ္စည်းဆိုနံတရားပြီးနေတဲ့နံတရားနံခန္ဓာ၄ပါးကောင်းတာခံစားနေတဲ့ဝေဒနာရမှတ်သားနေတဲ့တစ်ခုနဲ့တစ်ခုမှတ်မိအောင်လေ့ကျင့်နေအဲ့ဒါသိဉ္ဇခန္ဓာလို့ခေါ်တယ်ဒါတငယ်ချင်းပဲဒါအမေပဲဒါအဖေပဲငါဇနီးမယားမိသားစုပဲညီကောင်မောင်နှမပဲတငယ်ချင်းပေါင်းသိမ်းပဲအဲ့ဒါလို့မှတ်သားထားတာကိုသိဉ္ဇခန္ဓာလို့ခေါ်တယ်
ဒီပြင်စစ်စော်နေတဲ့သဘောလေးကိုတော့သင်္ခါရခန္ဓာလို့ခေါ်တယ်။မှတ်ပြီးတော့လှုပ်ဆော်နေတဲ့စိတ်ကလေးကလှုပ်ဆော်အမြဲတမ်းလှုပ်ဆော်ပေးနေတယ်။ဒီခန္ဓာ၅ပါးကိုသိဖို့အရေးကြီးတယ်။ခန္ဓာ၅ပါးကိုသိသွားလို့ရှိရင်ဒီခန္ဓာ၅ပါးသည်ထိုခန္ဓာသည်ယောက်ျားလည်းမဟုတ်ဘူးမိန်းမမဟုတ်ပုဂ္ဂိုလ်တော်မဟုတ်ဘူးအခုစိတ်သုံးပြီးတော့ဖောက်ပြန်မှုသဘောခံစားမှုသဘောမှတ်သားမှုသဘောပြုပြင်စေဆောင်မှုသဘောသိမှုသဘောဒါလေးပဲမြင်တော့ကွိကွက်ကွင်းကွင်းမြင်တော့ကွက်ကွက်ကွင်းကွင်းကြီးကိုသဘောပေါက်သွားချတယ်ဟောခန္ဓာဒီလိုကိုဒါပဲရှိတာပါလားသူတစ်ပါးကြီးကြည့်လိုက်ကြတော့လေခန္ဓာ၅ပါးကိုယ်ခန္ဓာကိုကြည့်လိုက်ကြတဲ့ခန္ဓာ၅ပါးအချင်းချုပ်ရုပ်တရားနာတရားဖောက်ပြန်တဲ့သဘောနဲ့သိတဲ့သဘောဒါပဲရှိတကောလုံးဖောက်ပြန်တဲ့သဘောကရုပ်တရားသိနေတဲ့သဘောလေးကနန္တရားဒါပဲရှိဘယ်မှာလဲယောက်ျားဘယ်မှာလဲမိန်းမဘယ်မှာဘုန်းကြီးဘယ်မှာသီလရှင်မရှိတော့ပါဘူးရှိတော့သူတတ္တိကတကောလုံးမှာဒီခန္ဓာကိုယ်တကောလုံးမှာတတ္တိလေးတွေကဖောက်ပြန်မှုတတ္တိရဲ့ခံစားမှုတတ္တိရဲ့မှတ်သားမှုတတ္တိရဲ့စိတ်ဆုံးမှုတတ္တိရဲ့သိမှုတတ္တိရဲ့ဒါလေးပဲရှိလောဘလည်းမရှိဒေါသလည်းမရှိမောဟလည်းမရှိမာမနအိတ်သာမလေးဆက်မရှိဒါဆိုလောဘတွေဘာလို့ပေါ်ရတယ်လဲနှလုံးသွင်းမာယွင်လို့လွန်ကဲတဲ့လောဘနှလုံးသွင်းမာယွင်လို့လွန်ကဲတဲ့ဒေါသဖြစ်တယ်လွန်ကဲတဲ့မောဟတွေဖြစ်တယ်မာနတွေကြီးနေတယ်မာနတခါတည်းမာနကြောက်ဖို့ကောင်းတယ်ပစ္စည်းမာနအစင်မာနအစင်လိုက်ရင်လည်းပဲငါဘယ်တော့လှမာနတက်တယ်အစင်မာလှလို့မာနတက်တယ်ပညာတတ်လို့လည်းပဲမာနကြီးတယ်ပစ္စည်းဥစ္စာချမ်းသာလို့လည်းပဲမာနကြီးတယ်ယာထူရှိလို့လည်းမာနကြီးတယ်နာမည်ကြီးလို့လည်းမာနကြီးတယ်ဘုံကြီးလို့လည်းမာနတက်တယ်ဒါသည်ဘာလို့မာနတက်တယ်လဲခန္ဓာအကြောင်းကောင်းကောင်းမသိလို့ဒီခန္ဓာကိုယ်ထဲမှာကမရှိတတိထားကြည့်ဘယ်စိတ်လေးပေါ်လာတဲ့စိတ်ကလေးဟာအရှိလားမရှိလားဆိုတာပြန်သာကြည့်လိုက်ပြန်ပြီးအကက်ခတ်ပြီးကြည့်လိုက်မရှိဘူးစိတ်မှဖြစ်သွားတာပဲလောဘလည်းစိတ်မှဖြစ်တာအဲ့တဲ့စီကနဖြတ်ကလေးဆိုရင်အစင်းနဲ့မိမိရဲ့စကုပ္ပလာဒမျက်စိတမျက်စိယုံနဲ့အပြင်ကဒီပါအစင်းနဲ့တိုက်ဆိုင်တဲ့မြင်စိတ်ဖြစ်မြင်စိတ်ကလေးမျက်စိမှာမြင်စိတ်ပေါ့အဲ့ဒီမြင်စိတ်ကြောင့်မြင်စိတ်ထဲမှာတင်သိဖတာပြည့်စရာဝေဒနာဖတာဆိုတွေ့ထိသွားပြီတွေ့ထိလိုက်တဲ့ချိန်ခံစားလိုက်တဲ့ချိန်မှာလောဘဖြစ်ဒေါသမောဟတွေဖြစ်သွားတာပဲစက္ခုစရူပိစဩပိစရိစက္ခုဝိညာဏတင်သိဖတာပြည့်စရာဝေဒနာပြည့်စရာတဏှာဝေဒနာဒေါသဝေဒနာပြည့်စရာမောဟဝေဒနာပြည့်စရာမာနစသည်အဖြစ်ထွက်သွားကြဒီခန္ဓာကိုအကြောင်းရင်းခံပြီးတော့အကုသိုလ်တွေဖြစ်တာကိုသိလာဘာမဟုတ်တဲ့ခန္ဓာကြီးအကြောင်းရင်းခံပြီးဒီအပုတ်ကောင်ကြီးဘာမှသုံးလို့မရတဲ့ခန္ဓာကြီးပါသတိထားကြည့်ဒုခန္ဓာကိုယ်ကြီးကအပုတ်ကောင်ကြီးပါအတွင်းတဏ္ဍာထဲမှာဗိုက်ထက်ကိုညံနဲ့ဝင်ကြည့်အပုတ်တို့တွေတူလောင်ထားတဲ့ကိုယ်တော်ကြီးနဲ့တူတဲ့ခန္ဓာကြီးသွေးပုတ်ပြီးပုတ်ဒီမစင်ပင်မှုတွေကျင်ကြီးကျင်ငယ်တွေထက်ထားတဲ့ခန္ဓာကြာပဲရှိခန္ဓာကိုယ်ထဲမှာကောင်းတဲ့နေရာနဲ့ဗာမျိုးရှိကြည့်လိုက်အယီထူအယီပြားလေးခွာပြီးတော့ကြည့်လိုက်ဒီလိုလုံးမှာအယီထူအယီပြားခွာပြီးတပုံထားလိုက်နီရဲပြီးကြည့်လို့ရှုလို့မကောင်းတဲ့သဘောခွေးတွေနွားကောင်ကြီးတို့နွားတတ်တဲ့နေရာမှာကြည့်ခွေးတတ်တဲ့ပုဂ္ဂိုလ်ဝတ်တတ်တဲ့ပုဂ္ဂိုလ်တို့အယီတွေအကုန်လုံးခွာချထားလိုက်တာနီရဲပြီးဘယ်မှာလဲနွားကောင်ကြီးလှတဲ့နွားကြီးတကောင်ကအနီရဲပြီးကြည့်လို့ရှုလို့မကောင်းသလိုခန္ဓာကိုယ်ကြီးကိုလည်းဒုက္ခနာကိုယ်ကြီးကိုလည်းအဲ့ဒါခါတယ်အရေးထူအရေးပါကိုညာနဲ့ဆွဲဆုပ်ပြီးတော့ဆင်ញင်ကြည့်လိုက်ခန္ဓာကိုယ်ရဆွဲဆုပ်ပဲကောင်းတဲ့ခန္ဓာကြီးပါလားအသားတွေအကုန်လုံးဆွဲဆုပ်ထားလိုက်အသားအသားတွေအကုန်လုံးဆွဲထုတ်ထားလိုက်အကျော်တွေမြင်ရအကျော်တွေကိုလည်းအကျော်ပေါင်း9000ရှိအယိုးပေါင်း300ရှိခန္ဓာကိုယ်တစ်ခုလုံးအယိုးလေးတွေကအစအယိုးပေါင်း300ရှိအကျော်ပေါင်း9000တော့ရက်ပတ်ထားခန္ဓာကိုယ်တစ်ခုဖွဲ့စည်းထားအိမ်အိုကြီးလို့သက်သားအိမ်တကူကကျိုးနေရှိတရားကျိုးနေရှိဘုရားဖာတိတရားနဲ့အကုန်လုံးနိုင်ရင်ဒီကတ်ထားတယ်လို့ခန္ဓာကိုယ်ထဲမှာအရေးထူရေးပါးတွေကနိုင်ရင်ကတ်ထားတယ်အဆောက်တွေဆောက်တော့ပြီးလိုက်မိတယ်အော်ဒီကန်လိုက်အော်ဒီကန်လို့မလှဘူးဆိုရင်အစင်မပြေသေးတာပေါ့ပြီးလိုက်မိချောရခန္ဓာကိုယ်ထဲမှာလည်းပဲပထမခန္ဓာကိုယ်ထဲမှာဘာတွေရှိတယ်လဲအခွန်ကြီးပါမရှိ
Era Kalizali di Chet, a Benama Uji, Umaji, Benama Udi, Amiri Belu, Asodiga Beluniama, Deoda Beluniama. They ship the lady with changing any very to Cheta. Era Lumi, Ludi Milochi, called Apollo, on a body that can chet. To go a Yodine, Kata, point her. Yodi Boba, a body in a Cheta. Adani Boma, Jodi and Jepatan, a doy, a Jodi, a ye to a value Pongtana. Enama. Era go be Idia Bawayo Burida, Bawayo Sovido, Chela. Jump on the Mima Gizi, Amanga, Nyaneta, Jale Machi, Mima Lemachi. Kana go to Goloma, a usually site to Kana. People in a detailed Kana Jiva, Nyaneti. They are Surari, a Shigo Shidenji. Kokanaya Shigo Shidenji, Uma. Emidara Mingia, Vivea, Mekimali, a large egg. Mane Molina Gregua, Oluma Maibama, oh, Givi Tuku, Sanida, and now as you already have the Kema Haida, the Kema Lade, and over the Rinja and the Danjama Jack. Oinja Holoshi Manhaji, Malaysian. I will Malaysian and Yes of Yaga, Monday Hora, Kanago Aduba. Jane Machibu Kanago Yiga, Abo Odori, too long time, Godongi, Kanago, Godongi. Gaunari Tetana, Magaunari Tetana, Dugu tea, and any tea, and any disease. Givala, Suli the Chong, and these alone did in a Suli the Chong and Givala. She don't go ship it. Then the Yago ship it. There is one in a way. Ho, Suchan. Nay, those who in our Pralula Simbido. Ha, a body pillar, a body pillar. Any way the Suya Jada and Nama at Body Pillar, Piri Dela, get G. Taji. Or be the Alamalo to Atlago, a shitty. And then let the good Diana to go Pillar, when go Tempola. Super Tutu, to Kuba Corner, but she died. The Kuna Doggy Dagi Vala, oh, who Yona, Conima, no, to go and thought I'm who Yona. Luckily, Malay Dilube. She need to go Damadoloja, and you dance with Pet. Kanagia, Kauna, Shibu, Lupioda, Piaga. That's a Piaga. Make Mago. Now, so not do it. You know, Bimidara, me, a daughter Bani, so a paying coding a daughter Bani. To me, we are the Yazi, Jidushi, Pokuri. Oh. Oh, Namani, the Boto, the Aria block only, the Aria block only. Aria to Ragonica. Go yat hard at the Yago to Ragonia Yazi. Aria to Ragonia. To go the Tado to Ragonia. The Amelia Yagosi. She looked lady, you young with Hazi. You look some sing lady, young with Abisui. Ha, go into Yadu Nababi at the Pocorica. Go Nala Nebi, go Namani Yadu Nebi. Go the Anayaju Nebi, go Wayaju Nebi, and the John Wedal. Seko John Wedal. Lupinal. Kena Canali did a mess of Yan. Canali did Canali John Wedal. Oh, the Alina came up, Iviana, the Rijado. And with that, me, a Sima Kangwajina, Paya John, the Paya mess of Yatan. As of Yaga, any name Mamma Song of a job and to sound it. The young number to take. Kimami Viade says Salot Lad and Yudu Media, Pansintan, Liakali Yabidonia, Kimaliale, or Nazaviana Madiba, Sutoma, Macong, Mobido, Payaga, Pepe Tour. That's of Yago, Mamimuga, Chol and Yudu Media Yakani, oh, Choleda, no, Gini Inebe, other than sell of it. Other those they love it, other leaves and other Chelsea Corner, dance to Shima Picture. The Dosha. They wanted clearly, oh, she said, they love you, no, but you don't believe in 6 months, and we got like 6 months, I don't know who Yona. Abogo, he don't out of who Yona, Milongas and Bula, change to Shima Bini, a use ship Piaga, Pansemi de Yapia. Pansemi de Yapia. City don't way, a use of Chetuabala. Paluma Chetuabala is a Piaga. Chedami, a Kima. Chedami, level, Tony to Dame.
အပြင်ကအရေးထူအရေးပါလေးဖုံးလုံးထားလို့ကွအသားတွေဖုံးထားလို့ကွအယိုးတွေဖုံးထားခန္ဓာကိုယ်တစ်ခုလုံးမှာ32ပါးသောကောဋ္ဌာသ42ပါးသောကောဋ္ဌာသတို့ပဲတိဆောက်တဲ့ခန္ဓာကိုယ်ကြီးဘယ်မှာလဲနေဘယ်မှာလဲချောတာဘယ်မှာလဲထားကြည်စမ်းပါဦးခန္ဓာကိုယ်တစ်ခုလုံးမှာဘာတစ်ခုမှသုံးလို့မရတဲ့ခန္ဓာကိုယ်ကြီးဘာတစ်ခုမှမိမိပိုင်ဆိုင်ခြင်းသဘောမရှိဘူးဉာဏ်နဲ့ကြည်လိုက်တရားဆိုတာတရားဓမ္မတို့ရဲ့ခန္ဓာကိုယ်ကြည်တတ်တာဘုရားကကြည်နည်းသိတာတို့မြတ်စွာဘုရားတရားဟောတယ်ဆိုတာမရှိတာကိုဘုရားကဟောတာမဟုတ်ခန္ဓာကိုယ်ထဲမှာရှိတဲ့တရားကအရှိတိုင်းပဲဉာဏ်နဲ့ထောက်ပြီးတော့ပြတော့တတိဝိရိယဉာဏ်ရှိတဲ့ပုဂ္ဂိုလ်တရားတရားရှိတဲ့ပုဂ္ဂိုလ်တွေကြတော့ဘုရားအဆုံးအမကိုနားထောင်တတ်။အော်မှန်လိုက်တာဘုရားငါဟောနေပါလား။ဘုရားကရူပံဘိကဝေအနိစ္စံ32ပါးသောကောဋ္ဌာသတို့ပဲတည်ဆောင်ထားသောဟောဒီယုတ်ခန္ဓာကိုယ်ကြီးဒီမမြဲဘူး။မမြဲဘူးသိသွားပြီ။အော်မှန်လိုက်တာတကယ်မမြဲတဲ့ခန္ဓာကိုယ်ကြီးပါလား။ဟိုနာရာပြလာတယ်ကျင်းပြလာတယ်ကြိုက်ခဲပြလာတယ်ထုံပြလာတယ်။အော်ကြည်စံပူလာတယ်အေးလာတရားဖောက်ပြ။အော်တကယ်မခန္ဓာကိုယ်ကြီးပါလားဗျာမှန်ပါဗျာမမြဲပါဗျာအဲ့လိုခေါင်းညှိပြီးတော့နေတာမြတ်စွာဘုရားဟောတဲ့ခြေကဟောသွားလိုက်ဟောတဲ့အတန်နဲ့ပေါ်မှာညံလေးတွေကပ်ပြီးစိုက်ပြီးကိုယ်ခန္ဓာကိုယ်ကြည့်ခိုင်းတာဘုရားကယုတ်ခန္ဓာကိုယ်မမြဲတဲ့သဘောယုတ်ခန္ဓာကိုယ်ကြီးဒီဆင်းရဲတဲ့သဘောယုတ်ခန္ဓာကိုယ်ကြီးအစိုးမရတဲ့သဘောလေးအော်ဘယ်မှာမြဲတဲ့သဘောဘယ်မှာလဲချမ်းသာတဲ့ခန္ဓာဘယ်မှာလဲကိုယ်ပဲကိုယ်တတ်မရှိပါလားခိမမီဘုရားလေးကအသက်20ကျော်လေးရှိနေတဲ့ခိမမီဘုရားလေးကအစင်းမဲ့မော့ပြောညင်ညာပြီးရှိတယ်တိုးတော့မြတ်စွာဘုရားအဆုံးမတော့ချစ်ချင်းမဲ့စိတ်တွေပြောင်းလဲပြီးတော့ဘုရားအဆုံးမသူလိုက်တာဘုရားကရှိကဟောပြလိုက်သူကညာနေတဲ့ဘုရားအဆုံးမကိုနားထောင်လိုက်မယီနားထောင်တယ်ဖြစ်စုသောတာပန်ဒီသွားချသောတာပန်ဒီသွားချတယ်ဒိဋ္ဌိဝိသိကိစ္စကင်းကြပြီးတော့အော်ငါမှားခဲ့ပါလားငါကိုယ်ကိုဟုတ်လာပြီထင်ခဲ့တာခန္ဓာပဲသိချောသိနှလို့ထင်ကြည့်လက်ဆက်တတ်တော့ငါဝတ်ထားတဲ့အဝတ်အစားတွေဟောဒီစိတ်ချွေငွေယရနာတို့အပြင်ခဏလေးကတ်ထားတာဘာမဆိုင်ပါလားနာယံမှာချုံပြစ်တွေနဲ့လှန်ပြစ်ထားတယ်လို့ပဲဘိလမင်းနဲ့စေတုတ်ထားတဲ့နာယံကြီးတစ်ခုကိုချုံပြစ်တွေလှန်ပြီးပြစ်တိုင်းမှာဖတ်ပဲကတ်နေတဲ့ဒါပေမဲ့နာယံတခြားချုံတခြားထိုနည်းတူစွာခန္ဓာကိုယ်တစ်ခုလုံးစိတ်ချွေငွေယရနာတို့ရဲ့စင်သထားတဲ့ဒီခန္ဓာကိုယ်ကြီးတွင်ကြည့်လိုက်မယ်ဆိုရင်အရေးထူအရေးပါပေါ်မှာလာပြီးတင်ထားတာပါတန်တုံးကြီးတွေရွှေဆိုတာတန်တကူပဲအဲ့ဒါလေးတင်ထားတာဩအရေးထူအရေးပါပေါ်ထဲမှာဟိုကစားလေးပဲပုံကြပဲအယောင်လေးတွေတင်လိုက်ဘယ်လိုပြုပြင်လိုက်ဩကြီးစံနိုင်ရတခြားရွှွန့်တခြားပါလားသိလာရတယ်လို့ဒီခန္ဓာကြီးဟာဘာမှသုံးလို့မရတဲ့ခန္ဓာကိုအရေးထူအရေးပါတို့အဲ့ဒီအရေးထူအရေးပါအောက်ထားတဲ့ဟောအသားတွေအယူတွေအကျော်တွေအကုန်လုံးရပ်မှတ်ထားတဲ့ခန္ဓာကိုယ်ကြီးဉာဏ်လေးနဲ့ကြည့်လိုက်တဲ့အခါမှာအော်ကြည်တယ်အမှန်တိုင်းအမှန်ကိုမှဘယ်မှာသုံးလို့ရဩကြည်တယ်ဒါတွေဖောက်ပြန်သွားတာကိုဒါတွေပျက်စီးသွားတာကိုအကုန်လုံးတနေ့တဖြည်းဖြည်းခန္ဓာကိုယ်ပျက်စီးပြီးတော့ဆုံးမှာပြူရကဝေရကနာနာတည်တဲ့အချိန်ရောက်ဘယ်မှာတည်ပြန်တော့လေယောက်ျားမိန်းမတည်တာမဟုတ်ဘူးဒီခန္ဓာ၅ပါးဟာမွေးပြီးခန္ဓာ၅ပါးတည်သွားတာပဲခန္ဓာ၅ပါးသာဖြစ်ပြီးခန္ဓာ၅ပါးပြည့်နေတာပဲလို့စိတ်ကလမ်းပြီးခန္ဓာရဲ့သဘောလေးကိုခန္ဓာရဲ့သဘောလက္ခဏာဓာတ်ပေါ်မှာဉာဏ်လေးနဲ့ကပ်ပြီးကြည့်နေတဲ့အခါကိုရှိမှလောဘတွေငြိမ်းနေတယ်ဒေါသတွေငြိမ်းနေမောတွေငြိမ်းနေတယ်ဘာလို့တော့အရှိကိုအရှိတိုင်းကြည့်နေလို့အကုသိုလ်တွေငြိမ်းနေတယ်ဒါကြောင့်အရှိဟုတ်မှန်ရုပ်နဲ့နာမ်ကိုအမှန်ဉာဏ်ညှိဖြစ်တိုင်းသိလို့ပြတိုင်းသိလို့အိုဟဲ့လူသားငမိုက်သားတို့ဝိဇ္ဇာပုံလုံးပါ၍ငါဗျာအာယုံဒုက္ခဘုံကိုအကုန်မမြင်အကုန်ထင်လည်းရဲ့ခင်မင်းတမဲ့တွဲကားဖက်လည်းရဲ့အောက်ထက်တန်သာစုံစမ်းကားဖြင့်တဏှာလက်သည်ထိန်တိုင်းချေ၍ပချိစင်ရဲ့ဘိတိဟိုဤသားကောင်လုံးဒီကိလေသာဝတ်နဲ့ကာမဝိပါကဝတ်သုံးပါပေါင်းထားတဲ့ခန္ဓာကိုယ်ကြီးကိလေသာဝတ်ဆိုတာကအဝိဇ္ဇာတဏှာဥပ္ပတ္တကိလေသာဝတ်သုံးပါကာမဝတ်ကကာမဝါဒသင်္ခါရကအဲ့ဒါကာမဝတ်နဲ့ပါဒါသမုဒိယသစ္စာဝိဇ္ဇာတဏှာဥပ္ပတ္တအဝိဇ္ဇာဆိုတာအမှန်တရားအမှန်လေးချင်းတရားနဲ့ကိုကွယ်ဝဲပိတ်ခါအဝိဇ္ဇာ
Amanda Amanda Polonda Awisa, Login, Tamani that now, Sway that Ubadan, Takiri that will look on. Give that will look on. Eddie give our Kamabawa, Piluta, Artuta, Chepo Mombo, Kanagoya, Piluta, Juza Artuta, Eda di Kamabawa. Only the Kamagrida was woman and Gamo and about the Mudia deception. The Mudia desa the Mashida, a she go machine, a swim money there. Swim money there, Eddie, the Mudia desa, touch up. We baga what you do. When you know that in a paga, we're in a Zadi Saramana, a Judia Chipapit. We baga what Chipapit. Ridania the winning. Ridani winning China. Now you, Yudi and the Kana Wodema di Tabi. Tala Yerena, Yesi, none of their goes chini. Hada, Yesi, in the country, Charlie, go to a safe way, 50 million. Wedena, Kanzani, Yesi, Digo, Kanzani, Naya Digo, Kanzani, Nakaya Digo, Kanzani, Shadigo, Kanzani, Goi Digo, Kanzani, say the Kanzani, Kanzamu, Toko Wedena. Eddie Wedena, no Quema Papilla. Sadi Pia, Zara, Maranali Pia, who like the Pacha. We bagawa Chebacha. Kirizawane Gamawade, the Mudia this, Wibagawa Doka this, or the Mudia Doka Dabashi. Kanago Yibama, Yamo Shi, the Mudia Doka Doka, the Mudia Doka Doka, the Prince of the Mobagia, the Raza, Lady Day. The Mudia this are Josale Doka Yawlike, we like the light, we like the light, we like the Dabashi. Pemale Poco, Pemalenga, Pemalenga Kanda. Emalenga Danga the being Ajiningami and Namigo Hajimo, Canali Suzini, the Teco Kama. Eda Kadakana, Eddie Kana Solidava. Eddie, I see Nai, see, Jessie, Degoga, Saint Loya the Lowe, Pawa, Dihudo, Dega Canali La Denija. Tamu Eddie Chima, Duna do Yauna de Yao, Kaya, Dota, Shetim. Doda de Machetimu, get the name of Chetimu. Cannot so neat. Diago, Joey can be Doda Agada, Machet Bennett, Alova City, Adoda City, Amodago, Bound, Widow, Kudo Pimet. I young lady that Tadam, so ye Tobogo, the Yoni Dominant Calapia, the lonely Mamavi. The lonely money, the Bogo, Dananema. Hey, I never duty. One that they are Ionet treaty, one is the Ionet, the County, Iomagona, pay Ionet treaty. Oh, cannot get Banava. Pay Sima Mameva. Pay Iolima Mameva, means Ilema, cannot be cannot get Banava. Jare Sigale Canabo, we cannot say my Pia, say my Pietana. Nancy Le Canapi cannot get that, Sati Le Canapi cannot get it. Yada, Nada, Gona, Yasi, David, Nada, Gona, they cannot get it. Say good Johnny, we don't have a cannot get it. That's what I say, clean it. I being a Damayo Sure, La Ayo, the Me Ayo, Suya Nigo Monoma Ayo, Kanabwa Ayo, the Pune. That's saying Kanabwa Digo, Damayo Loco. I being a Ayo Nigo, Damayo Loco. Mimi, Mana Sekeline, I being a Ayo Leta Senecama, Jansi, Pito Secret, Eddie Janaka, Magolo Chana, Golo Chana, Nalome, money the book or the Kauna with Janita. Nalome, Mayune Bogo Yara, Magona, or Chanti. Nalome, Yoni Done, Ioni Dominicana. Mimi said them at there, a kinda nanny book, the Yara, a legion near the book. I only do an at the day de Dema. Now, employ it. Now, the naughty looked hard up and not up in Chata, Sadia, dying the whole and boarding Aku to the city. Me, the way we do cheap, my English and Edadi, alone with my Wabi, Dota, the penny. I go to the penny, to Chima, Eddie Chima, they don't want to be about it. My Sita, I go to Sita. That's when the lonely man ever go to Jara. One does the boiling along one madam, in the Yali. One is the Ali boiling, one is the Adago Malay in the Yali. Oh, two cow with enough. Chanda, I unit doing it, alone Shamadam. Oh, Chanda, two cow with enough, so that cannot leave at the city.
ဆင်းရဲတဲ့ဒုက္ခဝေဒနာလည်းစိတ်မှာခဏလေးပေါ်လာတတိထားကြည့်တော့သူပျောက်သွားတာပေါ်လာတယ်သူ့အတူပျောက်သွားချတယ်သူ့အတူဖြစ်လာတယ်သူ့အတူပြတ်သွားချတယ်ကိုယ်အကဲခတ်ကြည့်တာတရားဆိုတဲ့အလုပ်ကပေါ်လာတဲ့အာယုန်တဲ့ကလေးကိုညာလေးနဲ့အကဲခတ်ပြီးစောင့်ကြောင်းကြတယ်ကြည့်တယ်ဩဒီလိုစိတ်မှာဒီလိုဖြစ်ပြီးပြတ်သွားတာပါပေါ့အဲ့ဒါလို့မြင်သွားပြီဖြစ်ချင်းကိုမြင်သွားပဲအာယုန်နမိတ်ပေါ်ကြည့်လိုက်မရှိသွားသူဖြစ်သွားပြတ်သွားတယ်သုံးညတာဖြစ်သွားကြတာဘာတစ်ခုမှမိမိတဏ္ဍာထဲမှာဒီခန္ဓာကိုယ်ကြီးကိုတွေ့တာတဲ့ကမျက်တတ်မဲ့เสียမရှိတော့ဘူး။ဘယ်အာယုန်နဲ့ဖြစ်ပေါ်လာတဲ့များသောအာယုန်နမိတ်တို့ခဏလေးဖြစ်ပြီးခဏလေးပြတ်သွားတာကိုဘာတို့ကမြဲညာခြင်းမရှိပါလား။ဘာတစ်ခုရဲ့မှာချမ်းသာခြင်းမရှိပါလား။ဘာတစ်ခုရဲ့မှာမိမိသဘောကိုယ်ပိုင်ဆိုင်ခြင်းမရှိပါလား။အားလုံးဘုံဆိုင်နေပါလား။ခန္ဓာတစ်ခုလုံးကိုကြည့်ဘယ်မှာပိုင်တဲ့နေရာကိုယ်ပိုင်တဲ့နေရာဘယ်နာရှိတယ်။ပိုင်လို့ရှိရင်ဟေ့မအိုပါသေးနဲ့တားထားမှာပေါ့မနာပါသေးနဲ့တားထားမှာပေါ့မသေးပါသေးနဲ့တားထားမှာပေါ့အခုခန္ဓာကိုယ်ကြောင့်အိုနေတယ်ခန္ဓာကိုယ်က96ပါးသောယောဂဝိနည်းနှိမ့်ဆက်နေတယ်အခုရိုးလေးနှိမ့်ဆက်နေတာမကြခင်မှာအင်အားကြီးမားစွာနှိမ့်ဆက်ခံရလိမ့်ယောဂကြီးနှိမ့်ဆက်ပြီးတော့တိုင်းဆိုရင်အသက်ငယ်ငယ်လေးနဲ့ပြီးသွားတတ်တယ်မမျောလေးပဲယောဂတို့တိုင်းနေမယ်တော့ဟောငါမပါအောင်အဲ့ဒီရှိမှကုသိုလ်ကောင်းမှုတွေကြိုတင်မပြင်ဆင်ကြတဲ့ပုဂ္ဂိုလ်အဲ့ဒီယောဂကြီးဖြစ်လာလိဆိုတော့မှမှားခဲ့ပါဘောလားငါမပါကုသိုလ်မရှိတာငါမလေးကြီးနောင်တတွေမြေကြီးကလဲပြုတ်ဖြတ်ဆိုရင်သုတိတိကြာသွားမယ်ဆိုရင်နှလုံးမသားရစိတ်ဒေါသစိတ်နဲ့စိတ်ကြငရဲပြောသွားတတ်တယ်ဒါကြောင့်မို့လို့ဒီနေ့တရားတော်မြတ်ကိုနာယူမှတ်သားနဲ့ရှိကြကုန်သောတရားဓမ္မတို့တဏ္ဍာထဲမှာဘုရားမင်းတော်မူတဲ့စိတ်တ ानु ပတ္တဒီစိတ်ပိုင်းဆိုင်ရာလေးဒီမိမိစိတ်ကလေးပေါ်တိုင်းမှာဒီထားပါစိတ်ကြမ်းတမ်းလာပြီဆိုစိတ်ကိုပြန်ချော့ချဟောငါမကောင်းတဲ့အာရုံနဲ့ငါပေါင်းနေပါလားဒီစိတ်တွေရှိလားမရှိလားပြန်ကြည့်မရှိတော့သူပြတ်သွားတယ်တော့ပြတ်သွားတယ်တော့သူဖြစ်ပြီးတော့ပြတ်သွားတာပဲသူဖြစ်လာတယ်သူပြတ်သွားတယ်သူပေါ်လာတာသူပြောက်သွားတာကိုကပေါ်အောင်လည်းမကြိုးစားဘူးပြောက်အောင်လည်းမကြိုးစားဘူးကိုကအကဲခတ်ပြီးကြောင်းကြလေးစိုင်းပြီးကြည့်နေရုံပဲကိုအလုပ်ကစိတ်ကိုတက်ကောင်းတဲ့သတိပ္ပံနေရာလက်ကင်တတ်ပဲသတိဝိရိယဉာဏ်လေးတို့ဖြင့်ကြောင်းကြလေးစိုက်ပဲကြည့်နေတယ်သူဖြစ်လာသူပြတ်သွားတယ်ဘယ်အာယုံပေါ်ရည်စည်းလေးပေါ်အောင်လည်းကိုမကြိုးစားဘူးထိုင်းလေးပေါ်လာအာယုံနဲ့တော့တိုက်ဆိုင်တယ်သတိထားလိုက်မကြည့်ပြတ်သွားတာပဲကြားစိတ်ကလည်းနားမှလည်းကြားလိုက်တဲ့နားကိုကြားစိတ်ကြောင့်လောဘဒေါသမောဖြစ်တယ်သတိမထားတတ်လို့ရှိတယ်သတိထားရင်လောဘလည်းမဖြစ်ဒေါသမောလည်းသူကြားစိတ်လေးအတန်နဲ့နာဆုံးကြတော့ကကြားမှုတရားဖြစ်ပွားဆုံးလားကြားတာပေါ်မှာမကျင်တဲ့ရင်ဒေါသကြားတာဝိရိပေါ်မှာသိပြီးကျင်တဲ့နေလောဘတိဝိမိန်မောလိမောဟကြားစိတ်ကြောင့်နာအာယုံကြောင့်လောဘဒေါသမောဟမြင်အာယုံကြောင့်လောဘဒေါသမောဟနာတဲ့အာယုံကြောင့်လောဘဒေါသမောဟစားတဲ့အာယုံကြောင့်လောဘဒေါသမောဟယာနာကောင်းစိတ်တော့ခန္ဓာကိုအတွေ့အထိခန္ဓာဖော်ထပ်ပါအောင်ကြောင့်လောဘဒေါသမောဟစိတ်အာယုံကြောင့်လောဘဒေါသမောဟဖြစ်ရတတ်တယ်ထို့ဖြစ်ပေါ်လာသောစိတ်အာယုံလေးတွေကိုတတိထားပြီးစောင့်ရကြောင်းရတဲ့ကြည့်မှာခန္ဓာကြီးဟာဘာတခုမှမြဲမြံရင်မရှိပဲကိုမရှိပါလားလို့မရှိတာကမရှိမှသိလက်ရှိမှဖြစ်ဆိုအကုသိုလ်ရောကြည့်ကိုငြိအေးချမ်းသာတော့တရားဆရာချမ်းသာတတိလေးထားကြည့်လိုက်မကောင်းပါလားခန္ဓာကြီးမကောင်းပါလားမကောင်းတာကိုမကောင်းမှသိလို့ချင်းဖြစ်ဆိုအေးစိတ်ကိုရောကြသွားရောကြသွားလို့ကိုမကောင်းဘူးမကောင်းမို့ဒီစိတ်တွေအရှိမို့မရှိတဲ့ပြေတော့ကြောက်သွားတော့ပဲကြောက်သွားတော့ကိုပင်ကိုအတိုင်းကကြည်နေနေတဲ့စိတ်ကပင်ကိုကကြီးနေတာဖခွက်ထဲမှာထည့်ထားတော့ရေလိုပဲကြည်နေတာအပြင်ကအာယုံလေးဝင်လာတော့နောက်သွားတာမင်းနဲ့ရောင်လေးထည့်လို့ချင်းရေကနောက်သွားတယ်လို့ဆာမိုးရောင်ထည့်လို့ချင်းတစ်မျိုးဖြစ်တယ်နွေးရောင်ထည့်လို့တစ်မျိုးရေထဲမှာအယောင်မျိုးထည့်တဲ့တကအယောင်မျိုးပြောင်းလဲသွားတယ်လို့စိတ်မှလည်းပဲလောဘစိတ်ပေါ်ရင်တစ်မျိုးဒေါသစိတ်ပေါ်ရင်တစ်မျိုးမောဟစိတ်အဲ့ဒါအာကုသိုလ်တွေဝင်တဲ့အခါမှာစိတ်ပန်းတယ်စိတ်ပန်းတော့ကိုနွမ်းတယ်ဒါကြောင့်မလို့ဒီနေ့အားလုံးသောတရားဓမ္မတို့ကဏ္ဍထဲမှာဖြင့်ပေါ်လာတဲ့စိတ်ကလေးကိုပฏิပဒံတရားလက်ကင်ထားပြီးတော့သုံးသပ်ဆင်ခြင်ပွားများအားထုတ်နိုင်ကြပါစေဤယုတ်ဤနာဤခန္ဓာ၅ပါးယုံနာဓမ္မသင်္ခါရတရားတို့ကြည်မှန်များစွာဖြစ်ပြီးပစ္စည်းတဲ့ဒုက္ခသစ္စာမြင်နိုင်ကြပါစေဖြစ်ချင်းလက္ခဏာမြင်အောင်ကြိုးစားတဲ့ဖြစ်ပြီးပစ္စည်းတဲ့ဒုက္ခအဆုံးကိုမဖြစ်မပြတ်တဲ့ဒုက္ခအဆုံးကိုဉာဏ်ဖြင့်
Yong Chuan now do the Atuna Yavazi, Yeta, O ye, Kale, O Chi Imina, Punya Kamina, Oda Shinomia, Payaji, Hopo, Yomia, Muge, Bado, Alobe, Jin, the Yarom Yadogo, Nayu, Madame, Pudosina, the Rason, do Job. Azadi, Bridani, Mania, says Jedado, Azara, Sambu, Yui, O Mini Loka, Bondoma, Giwi, Yapito. Aviadi, Yoga, Wirina, Doma, Logan, Yapito. Marana, the Jindoga, Bondoma, Giwi, Yapito. The one Doga Gadi, Choy Yama, Miani Bando, Babu Nidandi, Kaudwa Madi, Sayao, Nayao, Josa Ado, Naya, Zegoya, the D. Công môn nhân con chui con du của này thì ra vào gì đó là cả longo nhất là cái mặt trăng si phiền ra mẹ thế mà ya darawa shanda cô dây nhẹ ra vào gì andregi bế đuôi xin lệ shanda ra vào gì awayama ya darawa Shanda Bozi Meja Vazi Andrekin Edwishin Lenin Shanda Javazi Nanda Sejawala Yadarawa Shanda Bozi Meja Vazi Andrekin Edwishin Lenin Shanda Javazi Cô say nhập xia Bê giảng qua Chẳng mà gia bà gì Cô say nhập xia Bê giảng qua Chẳng ta gia bà gì Nhiệt đá nơ lô Cô di tô Xuân dông gia bà gì Nhiệt đá dân tu Đó tạ mù Abu kinh bà gì Nhiệt đá dây chân Cô đi phiên Ý chân gia bà gì Khăn đi nơ lô Cô di tô Xuân dông gia bà gì Đỗ nhiệt đá xuân Gà bà loan Ý chân gia bà gì Đỗ nhiệt đá xuân Gà bà loan Nhìn chân gia bà gì Ý chân gia bà gì Ý tô biểu ya Nhà bố nhà cha Amata thế mà Ý nấy vàng bố Ê càng thô cháu nó sẽ đó Yên ý chân phụ Á đô tâm ya Yêu yêu tâm ya Mia ba ga bố Bì ba se ya Nhô tâm hà ni Cô ma sao chè Rao nè Yên sa ni Nhà lâu dông bông đông đẻ đẻ Phía phía tâm ya Xí xí tâm ya Quê nê ya lô Ya cha rê Ê ngà quê đi Nhà đuê ta đu Khó dê gò Cú đô Mia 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 Yura Muja Golo Riya Dura Gondo Oda Adom Yidane Yanodo Ato Yada Kudo Manamya Rugo Mamya Wanda Zuachi Tadu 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 Kudo Mia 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 Yuro Muja Golo Riya Dura Gondo Oda Adom Yidane Yanodo Ato Yada Kudo Manamya Rugo Mamya Wanda Zuachi Tadu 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 Kudo Mia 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 Yuro
မေတ္တာနှင့်ကျွန်ုပ်တို့အားထုတ်ရသောကုသိုလ်မှန်သမျှတို့ကိုမြတ်ဝန္တာစွာဖြင့်သာဓုသာဓုသာဓုအလောကိုစိတ်နဲ့ပြချမ်းသာချမ်းသာလို့သူတော်ကောင်းတရားတို့ဖြင့်ရောမွေးနေကြပါစေ10 မိနစ်လောက်နာယူပြီးတော့မှဆက်ပြီးတရားထိုင်ကြမယ်